Hey Joe, အားလုံးပဲမင်္ဂလာပါ။ကဲကျွန်တော်တို့ဒီနေ့တော့ထူးခြားတဲ့သတင်းတွေကိုတင်ပြသွားမှာဖြစ်ပါတယ်။ပြီးလို့ဆိုရင်တခြား video တွေကို reaction ပြန်ကြည့်ပြန်လောက်မှာဖြစ်ပါတယ်နော်။ကဲဒီနေ့ပထမဆုံးပြောပြချင်တဲ့သတင်းကတော့ဗာလဲဆိုတော့မိ online ကသူ့စစ်တပ်ထဲမှာစေကြောင်းတွားတက်နေတဲ့လူတွေကိုအခုအချိန်မှာစေကြောင်းတက်ချိန်မဟုတ်ဘူးဆိုပြီးမှစေကြောင်းတက်နေတဲ့သူစစ်စေးကြောင်းတာသမီးတွေကိုရှမ်းပြည်နယ်မှာအကုန်လုံးပို့လိုက်ပါတယ်လို့သိရပါတယ်စိတ်တော့မကောင်းဘူးအဲ့ဒီနေရာမှာရှမ်းပြည်နယ်မှာစစ်တွားတိုက်ပါအခုတော့စေးကြောင်းတက်ချိန်မဟုတ်ဘူးစစ်တိုက်ချိန်ဖြစ်ပါတယ်ဆိုပြီးမှရှမ်းပြည်နယ်မှာတွားပို့လိုက်တယ်ကွာဒီနေ့မှာပဲတယောက်ဆုံးသွားပါတယ်ခင်ဗျာပြောပြမယ်ဘယ်နေရာမှာဆုံးသွားတာလဲဆိုတော့ဒီတဲ့င်းတဲ့မှာပြောပြမယ်နော်ကဲဒါဆိုရင်တော့ Green ပြည်နယ်မှာအခုနိုဝင်ဘာ9ရက်ကနေစပြီးတော့စစ်စင်ရေးစတင်လိုက်ပါပြီ။ဂရင်းီတွေလေးစားတယ်ကွာ။ကျွန်တော်တို့စစ်ဆက်တွားရတော့မှာဖြစ်ပါတယ်။မင်းဆက်မြုံနဲ့ပန်းတင်ရွာရှိစစ်ကောင်စီစခန်းတုံးခုကိုဂရင်းီတပ်ပေါင်းစုံတင်ပိုက်ထားပါတယ်။စစ်စင်ရေးစတဲ့နေ့မှာပဲစခန်းတုံးခုကိုတင်ပိုက်လိုက်ပါတယ်ခင်ဗျာ။စိတ်တော့မကောင်းဘူးမအားလိုက်ရဲ့။နောက်တည်းမုံကူစခန်းတင်တိုက်ပွဲမှာစစ်ကောင်စီရဲ့တက်ကာတစီထက်မှန်ရစီစိတ်မကောင်းဘူးနောက်တည်းရှမ်းပြည်နယ်မြို့ပိုင်းမုံကူမြို့ဟာကုန်းတိုက်ပွဲ KN ကူတော်ပုတ်ကွေးပြီးစစ်ကောင်စီတက်မှတ်မူတည်ဆုံးဟု MNDAA ကတီးပေးရပါတယ်โอเคဒီဟာကတော့ဒီဘူမှုကတော့ခုနကျွန်တော်ပြောတဲ့စစ်ကောင်စီဆေးเสียတက်မှတ်မူဖြစ်ပါတယ်နော်နောက်တည်းစကိုင်းတိုင်းတမူးမြို့နေခံပတ်မြို့ကို KIAPDF ကအပီးပိုင်တင်ပိုက်ခေလိုက်ပါပြီเนาะဒါကောင်းတဲ့တည်င်းဖြစ်ပါတယ်စကိုင်းတိုင်းမှာတော့ဒါအခြေအနေကောင်းပါတယ်အခုလဲမနေ့ဖန်လို့ဆိုရင်၄မြို့လောက်တင်ဖို့အရှိရှင်ရှိပါတယ်เนาะမပြောတော့ဘူးမနေ့ဖန်မှာပဲတည်င်းတွေကြီးပြီးမှတင်ပိုက်လို့ဆိုရင်ပြန်ပြောသွားမှာဖြစ်ပါတယ်ကဲဒါဆိုရင်နောက်တည်င်းရှမ်းပြည်နယ်နိုင်ခမ်းမြို့လေဖျားဝိုင်းအတွင်းပုန်ခူးနေတဲ့စစ်အောက်စုကိုတိုက်ခိုက်ပြီးလနဲ့ခေရများစွာရစီပုံနေတဲ့လူတွေကနင်းတာမဟုတ်ဘူးခင်ဗျားတို့ secret တွေတိတ်ခါတွေထင်းကြပါဦးခင်ဗျားတို့တနတ်တွေကိုလည်းအားနာကြပါအောင်ကွာစိတ်မကောင်းဘူးခင်ဗျားတို့အခုတနင်္သာရီမှာလည်းအခုစစ်ပွဲတွေဖြစ်နေတဲ့ဒီအကြောင်းတော့မပြောတော့ဘူးเนาะဒါပေမဲ့တီးဖို့ပဲပြောပြတာပါပြီးတော့ဆိုရင်နောက်တစ်ပြင်းရခိုင်ပြည်နယ်မြို့ဦးမှာကင်းလှည့်နေတဲ့ရဲတချို့ကိုAA အဖွဲ့ကဖန်စီအေးစကွဲတွေပြောပြမယ်ကွာရဲတွေလည်းပြောပြမယ်ခင်ဗျားတို့အခုအချိန်မှာဒင်းလှေရှာလည်းမလူတော့ဘူးအေးဆေးဆေးသာလင်းဝင်မဟုတ်ရင်အေးဆေးဆေးသာပုံးကြเนาะခင်ဗျားတို့လက်နဲ့တွေကုန်ချအဆီယာလူလူပါလူလူအရင်ကလူကင်းလှေတာတော့ဘာညာဟိုချောင်ကြည့်တာတော့ဒီချောင်စစ်ဆေးတာတော့မလောက်နဲ့တော့ခင်ဗျားတို့ပဲဖန်ခံရမယ်အခုခေတ်မှာတော့ရဲစစ်ခွဲတွေစစ်ခွဲတွေကပြီးတူကဖန်ချင်မဟုတ်တော့ဘူးအဲခင်ဗျားတို့က PDF တွေကဖန်ချင်ဖြစ်ပြီခင်ဗျားတို့အသေးရောက်ပြီဟုတ်ပြီနော်ဒုံဘာကွနရဲ့နေ့ရဲ့တရင်ထူကတော့ဒီလောက်ပါပဲကဲဒါဆိုရင်တော့ဒီဗီဒီယိုကိုဆက်ကြည့်ရမှာဖြစ်ပါတယ်တိုင်းရညီမဟုတ်ဟုတ်ညီမနိုင်ငံမှာရှိတဲ့ဗီဒီယိုတွေကနေပြီးတော့လေငါတို့တမတော်သားတွေကိုစားဖို့တွေ့ဆိုပြီးတော့ဓာတ်မောက်ဖယ်ပေးလိုက်တယ်အကုန်လုံးပြရစစ်ပြီးအကုန်လုံးပဲငါတို့မြန်မာတနင်္ဂနွေလုံးမှာရှိရကွာတမန်တော်တွေအကုန်လုံးပြမစားပါညီမပါစားပါအော်ညီမလည်းပါတာမိုင်းခိုင်ဖတ်လိုက်ဖတ်လိုက်ရမြန်မာနိုင်ငံတနင်္ဂနွေလုံးတဲ့အဲ့ဒါလေးကိုနားထောင်ပြီးမှသူတို့ကိုတနာလိုက်ကွာတည်ရမလားကဲတစ်ချက်တော့သူတို့စာပတ်တာကိုကြည့်ကြရအောင်ခဏယူလိုက်တော့ညီမစာနောက်မှာဖတ်လိုက်စာဖတ်ညာလို့ပါကွာဒီလူတွေကငါတို့ဘာရေးထားတယ်ကွာတည်ရင်တို့မြမပြီးပွားစစ်သားကောင်းတို့ရေတို့ပြည်တို့မြေအတွက်တရားတော်စစ်ပွဲကိုဆင်နွှဲနေကြသောစစ်တီအပေါင်းတို့ဘေးရန်ရဲ့ကင်းကြပါစေလို့အနေစုတောင်းပေးလိုက်ပါတယ်ဒေါ်ကြည်တာဦးတဲ့ဒေါ်ကြည်တာဦးကဆုတောင်းပေးနေတယ်ကြည်တာဦးအနေကြည်တာဦးကငါတို့ဆုတောင်းပေးကြည်တာဦးတမ်းမပါစေချမ်းသာပါစေလို့နော်တောင်းဆုတောင်းပေးပါတယ်ရော့ဒီခါလာငါစာဖတ်လိုက်ကြည်တာဦးနော်ငါစာဒေါ်ကြည်တာဦးစစ်တို့ချမ်းသာပါစေအနေပူတဲ့ဘေးရှင်းပါစေတဲ့တိုင်းပြည်အစိုးစာတို့ထမ်းရနိုင်ကြပါစေ။တိုက်တိုင်းနိုင်တော့တာကောင်းစစ်တီတွေဖြစ်ကြပါစေ။ဦးစစ်တို့ကိုချစ်ခင်လေးစားလျက်ပါတဲ့။တရားတော်စစ်ပွဲများကိုလည်းအောင်နိုင်ပြီ။ဒါတော့
တယင်းအမြန်ရောက်ရှိနိုင်ကြပါစေစုမုံအောင်တောင်းပေးလိုက်ပါဘယ်ရလဲဆိုဘယ်ရပို့လိုက်ကြတယ်ဆိုဒီရီတိုင်းဒေတာကြီးဟိုင်းကျိုးမျိုးကကိုမျိုးမြင့်ဟန်တဲ့မျိုးမြင့်ဆုတောင်းပေးရကိုမျိုးမြင့်ကိုမြင့်ဟန်ဟိုလဲကျွန်မပါစီချမ်းသာပါစေဗျာဘီရန်နေကြီးချင်းပါစေနော်စောင်းနေဘိုက်ဆာနေဟာဘိုက်ဆာနေရောက်ဆာလေးရတင်းလာလားဆာလေးရတင်းလာမှာပါဘူးရငါတို့တင်းလာမှာရမှာစင်ကုန်နေတာပြီးနေပေးလိုက်တော့ရောက်မင်းတို့ဆွဲပေးကျွန်တော်လူပြီးပွားရကျွန်တော်လည်းပေးပြီးသွားပြီမကွာငါတို့တတ်မတော်တဲ့မှာတော်တော်နှမ်းဆောင်နေကြတဲ့စစ်တီမန္တလေးမြအကုန်ဟုတ်လားအားလုံးတို့ကကြွေးရတိုင်းကလုံးမှာနော်တော်တော်နေကြည့်ဟုတ်လားအဲလိုပဲတို့ကစားစရာတော့မရှိတော့ဘူးတိုင်းနိုင်ငံလုံးစစ်ခွဲတွေကျွေးနိုင်တယ်ဆိုတော့တို့ကတတင်းမပြီးတော့ဘူးဆိုတော့တေးချတယ်နော်လူတားနေသွားပြီဆိုတော့ကိုပြချင်တာဖြစ်ပါတယ်တို့ဟာတို့အချက်ခွဲတာကဲတော့ဗီဒီယိုကဲတချက်တော့ဒီဗီဒီယိုကိုကြည့်စုကြရအောင်နော်เออเว้ยอ่ะมาซะแม้ออนไลน์อสงฐิบาดาเยต่ายแค่แต่หมายนี่แต้มามีนี่แต่พุ่งยี้โหปะเนาะดูပြောเลยพุ่งยี้ปาบอง50นี้ปาแล้วอัตคันยาดาอูตะไดปีลงกะพุทธบาดาอั่วซีนี่กะตะเรซกาเล่ต่อมาเปียวเย้เว้ยเนี่ยยิงค้านเนี่ยได้อเสร็จพุ่งยี้อปา50ลောက်เตวะดาโหฮะเนาะตะไดปีลงอ่ะนึกไปนี่แต่สุดแล้วอาจารย์บ่ฮะเนาะพุ่งยี้อ่อตีลาบ่อะตะแกพุ่งยี้อสิทธิ์ดิลาบ่เนาะမအားလာရဲ့ဂျင်းစကားထဲမှာမိရတဲ့ထဲမှာအဖုံကြီးလဲပါတာပေါ့ဟာနော်ပါတယ်အကျော်တို့အုတ်ကြီးတွေခုတ်ကြီးတွေခုတ်ကြားတွေကအပေါ်ကခိုင်းနေကိုအာနာတီမြဲရစ်တော့ဂရုံတုံးတင်ငန်းစီးပြီးတော့ဒလန်သွားလို့လို့တတ်လိုက်တဲ့အထဲမှာဖုံကြီးအတုအယောင်လေးကြီးပဲရှိတယ်ဟုတ်တယ်ဖုံကြီးအစ်စ်အမှန်ပြည်စိဘဒကာဒကာမတွေရဲ့အလူခံထိုက်တဲ့ပုပ်ကလေးဘယ်သူမှမတတ်ဘူးအဲ့ဒါကိုဆရာတော်သိလားပေါ့ကျိုးလက်မရေးထိုးပြီးတော့ပို့ခဲ့တယ်အမတန်မှရေးကြည့်ခဲ့ကြတယ်အမတန်မှတန်မိုးထားခဲ့ကြတဲ့လူဖွဲ့စည်းတစ်ခုလုံးကိုနော်ဟိုအမြင့်ကနေတူးလာတဲ့ပုံစံမျိုးဖြစ်အောင်ပျက်စီးသွားအောင်ရည်ရွယ်ချက်ရှိရှိနဲ့နိုင်ငံရေးကိုအယောင်ပြပြီးတော့နောက်ကဒေါ်လာစီးကြောင်းတွေနော်ဒေါ်လာစီးကြောင်းတွေမီဒီယာစီးကြောင်းတွေလည်းလုတ်ပေးကြတာဒါညင်းလို့မရဘူးမှန်တဲ့တရားတွေအရမတရားတွေကလွှမ်းမိုးလာပြီးတော့မှလည်းလည်းကိုင်းတဲ့လူတွေမှန်သမျှကိုကြောက်နေရပြီဆိုရင်တို့မြမတို့ဖက်စီကြီးကဆိုရှယ်ကပတိန်ကြီးခုလိုပျက်စီးမှန်တရားတွေကိုမပြောရတဲ့အခါတဲ့မှန်တရားတွေကစွန့်မိုးလာတာပေါ့ဟာနော်အဲ့ဒီမှန်တရားတွေကိုမပြောခဲ့မပြောရခဲ့တဲ့ပြည်သူတွေနှစ်ပေါင်းဘလောက်များစွာလဲပေါ့နော်ဟုတ်လားဟိုတုန်းကဆိုလို့ရှိရင်တနေဝင်းအမဆာမဲအောင်လိုက်အဆုံးထိမကောင်းကြောင်းပြောဖို့နေတာဗိုလ်ချုပ်တချင်းအောင်ဆိုလို့မရတဲ့ဘဝเนาะအဲ့ဒီအမှန်တရားတွေကိုမပြောရဲခဲ့တာဘာတူလဲပေါ့ဟာเนาะဘာတူတွေလဲအဲတပည့်တော်ပြည်သူတွေလေဖေဟာเนาะပြည်သူတွေပြောင်းပြန်နေဖြစ်နေတယ်ပြောင်းပြန်အဲပြီးတော့ဆရာတော်ပြောသွားတာလက်နက်ကိုင်အဖွဲ့အစည်းတစ်ခုကိုကြောက်နေရတယ်ဘာတရားတွေအရမတရားတွေကလွှမ်းမိုးလာပြီးတော့လက်နဲ့ကင်တဲ့လူတွေမှန်သမျှကိုကြောက်နေရပြီဆိုရင်တို့မြမတို့ဖက်စီကြီးကဆိုရှယ်ကပတိန်ကြီးခုလိုပျက်စီးသွားပြီအိုင်ငါတို့ကာဝယ်ပေးပါမယ်ပြည်သူတို့ကာဝယ်ပေးပါမယ်ဆိုတဲ့အဲ့လက်နဲ့ကင်နှားတဲ့စစ်တပ်ကိုပြည်သူတွေကြောက်ခဲ့ရတာနှစ်ပေါင်းများစွာလေသိစေချင်တာဆရာတော်ပေါ့ဒီလိုအနေထားမျိုးဖြစ်အောင်ဘယ်သူဖန်တီးခဲ့တာလဲပေါ့ဟာနော်ဘာလို့ဖန်တီးခဲ့တာလဲပြည်သူတွေလက်သုံးချောင်းပြီးဆန္ဒပြတယ်အာဏာမယူပါနဲ့အာဏာမယူပါနဲ့ဆိုပြီးတော့ပြည်တွင်းပြည်ပဆန္ဒပြခဲ့တယ်ပြည်သူတွေရဲ့အတန်ကိုမယောင်လိုက်နားမထောင်ခဲ့လို့အဒီအရေးတော်ပုံဆိုတာဖြစ်လာတာပါဖေဟာနော်အဲ့ဒီတော့ကြောင့်ဟောလာဟိုဖုံးကြီးအပား50နိဗာတည်သွားတယ်ဆိုတာရောไอ้ผ่องอีอปา50ห่ามะบาตะอเมียวยกห่มมะห่มอุจี้ดิกุจี้ดิเสยมูดิยาเยมูดิอ่ะกระดงตงติงงั้นซี้ปิ๊ดดลันตวาลุดาห่มมะห่มสร่าโหแลเสียรอเตชาเล่ละบ่าอုံးป้อเนาะเสียรอแลปัญญาดับเพ็ดขึ้นมาบ่าเนาะดังแม้ปี่ดูดิปิสิเลบดกาดกามะดิเยญัตนารอถอกป้อฮะล่ะเนาะအမှန်တရားကိုမြင်နိုင်ပေါ့ငါဖျားသားတော့ငါတင်ကိုင်းချုပ်ထားတာငါမပြစ်မမစော်ကားနဲ့ဟုတ်လားငါ့ကိုပြစ်မရင်ငရဲကြီးမယ်ဆိုပြီးတော့ပြောချင်တာတွေမပြောပါနဲ့အရှင်ဖျားပြောနေတဲ့ဟာ
ဟာနော်ဟိုတစ်ဖက်ဆုံးရောက်နေတယ်ပေါ့ဟာနော်ပြည်သူတရက်လုံးကိုကြည့်ပါဟာနော်ပြည်သူတရက်လုံးကိုကြည့်ဟာပြည်တွင်းပြည်ပဟာဒီအရေးတော်ပုံမှာဆန္ဒပြခဲ့တဲ့လူတွေကြီးပဲနော်အာဏာမသိမ်းဖို့တောင်းဆိုခဲ့တဲ့လူတွေကြီးပဲနော်အဲဒါလေးတွေတော့ပြည်သူဘက်ကိုပစ္စည်းလေးပါးကပစ္စည်းလေးပါးဒါကဒကာမတွေရဲ့အလှခံထိုက်တဲ့ပုံကိုအဖြစ်ချင်တယ်ဆိုရင်တော့ပြည်သူအတန်အောင်နားထောင်ပြီးတော့ပြည်သူမျက်နှာကြည့်ပါလို့ရှောက်တင်ပါရစေခင်ဗျာမိုက်ကယ်နဲ့ကူစီတို့ပြောသွားတာတွေကတော့ကျွန်တော်အရန်တဘောကြတယ်ကဲဒါတော့နောက်ဆုံးဗီဒီယိုဖြစ်ပါတယ်ဒီဗီဒီယိုကတော့ကြာပြီပေါ့နော်မကြည့်ဖူးတဲ့လူတွေအတွက်အကုန်လုံးကြည့်ကြရအောင်ကွာနော်ကျေးဇူးပြုရကာကျုပ်တယောက်အနေနဲ့ကျွန်တော်မိသားစုမတိုင်းဖြစ်ကြပေးစေချင်ပါတယ်ဟောပါပြီတက်တက်ကန်ဖင်နိုင်တာမှတ်မိလားအဲ့လောက်ပဲကျွန်တော်မှတ်မိပါတယ်အဲ့လိုနိုင်ရဖို့ဘယ်လောက်ကြိုးစားခဲ့ရလဲအချိန်ဘယ်လောက်ပေးခဲ့ရလဲကျွန်တော်ခုနှစ်နှစ်ခွဲကြာခဲ့ပါတက်တက်ကန်ဖင်ကိုနိုင်တာကာကျုပ်တယောက်ထဲလားတခြားသူတွေရောရှိသေးလားယူကြီးကြီးတော်များများလည်းရှိပါတယ်တက်တက်ကန်ရဲ့စမူစာကိုရောမြင်ဘူးပါလားကျွန်တော်ကိုယ်တည်းမျက်စိနဲ့မြင်ခဲ့ရတာရှိဘူးဒါလည်းစမူစာပါလေပြောပြကြပါအောင်ကွာစမူစာမတည်တော့ကျွန်တော်ကိုယ်တည်းမျက်စိနဲ့မြင်ခဲ့ရတာရှိဘူးကာကျုပ်မိန်းမစမူစာနဲ့တက်တက်ကန်စမူစာရောကွာခြားမှုရှိပါလားကွာချက်ကြည့်တော့ရှိတာတော့အမှန်ပါပဲတင်းလို့မရပါဘူးအခုလိုတက်တက်ခိုင်ပြင်နှာရဖို့အချိန်ဘယ်လောက်ကစပြီးစဉ်းစားခဲ့ရလဲ2000နဲ့ဆက်နှစ်လောက်ကလေးကဒီကိစ္စကိုစပြီးတော့စဉ်းစားပါတော့နိုင်ငံသားကြီးသွားပြီးတော့ဖာချဖို့အစီအစဉ်ရှိပါလားတိုက်ပြီးရဘတ်ဂျက်အခြေအနေလည်းကြည့်ရတယ်ဟုတ်တော့ကိုတို့ချင်တယ်လည်းကိုလုတ်လို့ရတာမဟုတ်ပါဘူးခဏလေးခဏလေးတမန်ကျုံမေကွာဒီနေရာလုံးကပြင်ချခုလိုတက်တက်ခိုင်ပြင်နှာရဖို့အချိန်ဘယ်လောက်ကစပြီးစဉ်းစားခဲ့ရလဲ2000နဲ့ဆက်နှစ်လောက်ကလေးကဒီကိစ္စကိုစပြီးတော့စဉ်းစားပါတော့နိုင်ငံသားကြီးသွားပြီးတော့ဖာချဖို့အစီအစဉ်ရှိပါသလားတိုက်ပြီးရဘတ်ဂျက်အခြေအနေလည်းကြည့်ရတယ်လေကိုတို့ချင်တယ်လည်းကိုလုတ်လို့ရတာမဟုတ်ပါဘူးအရာတိတ်ဆိုင်နေကွာနော်သူလည်းလောက်တတ်တယ်ကွာအဲ့လိုမျိုးဒီလိုမျိုးဗီဒီယိုရှော့ဟာတိုက်ရီဆီယာတွေလောက်ဖို့ဆိုတော့အချင်းတူတူပေးရတယ်ကြည့်တယ်မလားဗီဒီယိုတွေကိုပေးဟာပုံစံနဲ့ဒေါင်းလုဒ်ဆွဲပြန်တော့လောက်ရမယ်အဲ့လိုမျိုးကိုလောက်ရတယ်ကွာတားလေးစားတယ်အဲ့လိုမျိုးဆိုရင်များများလောက်ရင်ကောင်းတယ်နော်ဒါ social punishment ဆိုတာအဲ့လိုမျိုးကိုတာကျွန်တော်တို့တွေလည်း social punishment နဲ့မအားလာကိုတိတ်ခိုက်နေကြတာကြီးတဲ့လူတွေလည်းမအားလာကို social punishment နဲ့ကြီးနေကြတာတိတ်ခိုက်နေကြတာပေါ့နော်ကျွန်တော်ဗီဒီယိုကိုမြင်ရအားပေးနေတဲ့သူငယ်ချင်းတွေအားလုံးကျေးဇူးများကြီးတင်ပါတယ်ဒီနေ့တော့ဒီလောက်ပါပဲဒါဆိုရင်တော့နောက်မှတွေ့ကြရအောင်